အားလုံးပဲမင်္ဂလာပါ။အင်ဂျင်မီ education မှာယနေ့သင်ကြားမယ့်သင်ကြားရေးလမ်းစဉ်ကတော့ G5 သင်ရိုးရဲ့လမ်းစဉ်နံပါတ် 1ပဲဖြစ်ပါတယ်။ဆရာတို့ chapter 1 accounting ကိုကြည့်လိုက်ရအောင်။အပြေကိန်းနဲ့တသမကိန်းများဆရာတို့အပြေကိန်းတွေအကြောင်းသင်ရမယ်။တသမကိန်းတွေအကြောင်းသင်ရမယ်။အပြေကိန်းတွေကတော့ဆရာတို့က whole numbers လို့ခေါ်ပါတယ်။ဆရာတို့က3ညကစပါတယ်။3ညတင်းနှစ်3အဆုံးမရှိပါဆရာတို့။တသမကိန်းတသမကိန်းတွေကတော့ဆရာတို့ကအဆုံးရှိတသမကိန်းတွေရှိသလိုအဆုံးမရှိပြန်ထက်တသမဂိန်းကြီးရှိသလိုအဆုံးမရှိပြန်မထက်တသမဂိန်းကြီးလည်းရှိပါတယ်။သူ့ကိုတော့ဆရာတို့က fraction လို့ခေါ်သလိုတနည်းအားဖြင့် decimal လို့လည်းပြောလို့ရပါတယ်။ဒါဆိုဆရာတို့ဒီသင်ခန်းစာလေးမှာစတင်ပြောကြားမှာလေးက unit ပြောင်းလဲခြင်းပါပဲဆရာတို့။တစ်ကီလိုမီတာကို1000မီတာရှိပါတယ်။ဒါဆိုရင်ကီလိုမီတာကနေမီတာကိုပြောင်းရမယ်မီတာကနေကီလိုမီတာကိုပြောင်းလဲမယ်။နောက်တစ်ခုက1ကီလိုဂရမ်ကို1000ဂရမ်ရှိပါတယ်။ဒါဆိုရင်ဆရာတို့ကကီလိုဂရမ်ကနေဂရမ်ကိုပြောင်းမယ်ဂရမ်ကနေကီလိုဂရမ်ကိုပြောင်းမယ်ပြောင်းလဲတဲ့အခါမှာဆရာကတော့အလွယ်နည်းလေးတို့လေးသုံးပြထားပါတယ်ကီလိုမီတာကနေမီတာကိုပြောင်းခြင်းရင်1000နဲ့မြောက်ပါမယ်မီတာကနေကီလိုမီတာကိုပြောင်းခြင်းရင်1000နဲ့စားပါမယ်ဒါလေးကိုတော့ဆရာတို့အလွတ်ကျမှတ်ဖို့လိုပါတယ်နောက်တစ်ခုကကီလိုဂရမ်ကနေဂရမ်ကိုပြောင်းခြင်းရင်1000နဲ့မြောက်မယ်ဂရမ်ကနေကီလိုဂရမ်ကိုပြောင်းခြင်းရင်1000နဲ့စားပါမယ်ဒီကောင်လေးကိုဆရာတို့ဒီ unit ဆက်သွယ်ချက်လေးကိုရအောင်ချက်ပြီးပြီဆိုတော့ဆရာတို့သင်္ကန်းစာပုံစံတွေတွက်လို့ရပါပြီ။ဒါဆိုရင်ဆရာတို့ပုံစံနံပါတ်1လေးကြည့်လိုက်ရအောင်။ပုံစံနံပါတ်1မှာကအောက်ပါကွက်လက်များကိုဖြည့်ပါတယ်ဆရာတို့ကွက်လက်ဖြည့်ခိုင်းတာပါ။ဒါဆိုရင်ဆရာတို့ကပြီးထားတဲ့နံပါတ်ကကြီးလေးမှာက1ကီလိုမီတာကနေညီများချင်းဒီမှာဆရာတို့ကွက်လက်မီတာလို့ပြီးထားပါတယ်။ဒါဆိုရင်ဆိုလိုချင်သောဒိဋ္ဌိက1ကီလိုမီတာမီတာကနေဆရာတို့ကီလိုမီတာကနေမီတာကိုပြောင်းခိုင်းတာပါ။ဒါဆိုရင်ဆရာတို့ကကီလိုမီတာကနေမီတာကိုပြောင်းမယ်ဆက်သွယ်ချက်လေးကြည့်လိုက်ပါကီလိုမီတာကနေမီတာကိုပြောင်းခြင်းဆရာတို့က1000နဲ့မြောက်ပါမယ်ဒါဆိုရင်ဆရာတို့က1ကီလိုမီတာကို1000မီတာရှိပါတယ်ဒါကြောင့်1000နဲ့မြောက်ရင်1000ရပါတယ်ဒါကြောင့်ဒီပလန်လေးထဲမှာ1000မီတာလေးထည့်ပေးလိုက်ရင်ရပါပြီဒါဆိုရင်ဆရာတို့နောက်ထပ်ပုံစံခါခွေးလေး1ကီလိုမီတာကို100မီတာဘယ်နှကြိမ်ရှိတယ်လို့မိတာပါဒါဆိုရင်100မီတာကဆရာတို့ကအကျဉ်းကြီးအတွက်နဲ့ပြောမယ်ဆိုရင်10ကျိန်းရှိပါတယ်။ဘာကြောင့်လဲဆိုဆရာတို့က100မီတာကို10နဲ့10ကျိန်းနဲ့မြှောက်လိုက်ဆရာတို့1000မီတာရပါတယ်။1ကီလိုမီတာကို1000မီတာရှိတာပါ။အဲ့ဒါကို100မီတာနဲ့ပြောမယ်ဆိုရင်အကျဉ်းကြီးအတွက်ဘယ်နှကျိန်းလဲဆိုရင်ဆရာတို့က10ကျိန်းရှိပါတယ်။နောက်ထပ်နံပါတ်ကငယ်100မီတာတဲ့ကွက်လက်ကီလိုမီတာဒါဆိုရင်မီတာကနေဆရာတို့ကကီလိုမီတာကိုပြောင်းနေတာပါဆရာတို့ဆက်သွယ်ချက်လေးရှိပြီးသားပါအပေါ်မှာရှိပါတယ်မီတာကနေကီလိုမီတာကိုပြောင်းရင်1000နဲ့စားပါမယ်ပြီးထားတဲ့ဆရာတို့က100ပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့ကအဲ့ဒီ100လေးကိုဆရာတို့က1000နဲ့စားပေးရမှာပဲဖြစ်ပါတယ်ဒါဆိုရင်100ကိုဆရာတို့က1000နဲ့စားလိုက်ပါမယ်၃ညနှလုံးကြည်သွားမယ်ဒါဆိုရင်ရလာမှဒီဆရာတို့က10ပုံတစ်ပုံမှာ10ပိုင်းတစ်ပိုင်းမှာဒါဆိုရင်ဆရာတို့ကဒီနားလေးမှာအစိုးလေးရှိပါတယ်ဆိုင်ရင်ရှစ်တူမြောက်ရင်နောက်ဆုံးတစ်ကိုတီးပြီး30နဲ့စားပါတယ်ဒါဆိုရင်ဆရာတို့တသမလီကရှစ်တူမှာပါစားရင်ရှစ်တူမြောက်ရင်နောက်ဆုံးပါဒါဆိုရင်ဆရာတို့ကတသမလီကတည့်ရဲ့နောက်မှာရှိပါတယ်ရှစ်ကိုဘယ်နှနေရာတိုးမလဲကြည့်တဲ့အခါမှာ3ညာတစ်လုံးပါပါတယ်ဒါကြောင့်ရှစ်ကိုတနေရာတိုးပါတယ်ဒါဆိုရင် point 1လေးဖြစ်သွားပါပြီရှစ်မှာဆရာတို့က3ညာလေးထည့်ပေးပါမယ်ဒါကြောင့်100မီတာကနေကီလိုမီတာကိုပြောင်းမယ်ဆိုရင်ဘယ်လောက်ကီလိုမီတာလဲဆိုရင်3ညတသမ1ကီလိုမီတာပဲဖြစ်ပါတယ်အလုံးဒီပုံစံလေးကိုရမယ်လို့ထင်ပါတယ်နောက်တစ်ခါနံပါတ်ကကြီးလေးကြည့်လိုက်ရအောင်ပါနံပါတ်ကကြီးမှာကဆရာတို့ကိုပြောထားတာလေးကနံပါတ်ကကြီးက1ကီလိုမီတာ10ပိုင်းတစ်ပိုင်း1ကီလိုမီတာ1ကီလိုမီတာကိုဆရာတို့က1000မီတာရှိပါတယ်ဒါဆိုရင်1ကီလိုမီတာရဲ့နေရာမှာဆရာက1000မီတာလေးထည့်လိုက်ပါမယ်။တင်ချာမှာဤဆိုတာဆရာတို့ကမြောက်ချင်းမှာဒါကြောင့်ဆရာတို့ကအင်တူလေးထည့်လိုက်ပါတယ်။နောက်ကဆရာတို့က10ပိုင်းတစ်ပိုင်းမှာဒါဆိုရင်ဆရာတို့က3ညတစ်လုံးကြည်သွားပါမယ်။ဒါဆိုရင်100လေးရပါပြီ။ဒါကြောင့်ဆရာတို့က1ကီလိုမီတာဤ10ပိုင်းတစ်ပိုင်းဒီဘလောက်မီတာနဲ့ညီမျှတယ်လဲဆိုရင်ဆရာတို့က100မီတာနဲ့ညီမျှပါတယ်။အလုံးဒီပုံစံလေးကိုရမယ်လို့ထင်ပါတယ်။နောက်တစ်ခုကဆရာတို့ကနံပါတ်က1ကီလိုမီတာဤ100ပိုင်းတစ်ပိုင်းလို့ပြောထားပါတယ်။ဒါဆိုရင်ဆရာတို့က1ကီလိုမီတာဤ100ပိုင်းတစ်ပိုင်း
တစ်ကီလိုမီတာကိုဆရာတို့က1000မီတာရှိပါတယ်တရားပိုင်းတစ်ပိုင်းဒီမှာ e လေးပါပါတယ်သင်္ချာမှာ e ဆိုတာမြောက်ချင်းမှာဒါဆိုရင်ဆရာတို့ကတရားပိုင်းတစ်ပိုင်းနဲ့မြောက်ပါမယ်ဆရာတို့၃ညာနှလုံးကြည်သွားပါမယ်ဒါဆိုရင်10ကျန်ပါတယ်ဒါကြောင့်ဆရာတို့က1ကီလိုမီတာ e တရားပိုင်းတစ်ပိုင်းဒီဆရာတို့က10မီတာနဲ့ညီမျှပါတယ်နောက်ထပ်ပုံစံလေးနမစာလုံး1ကီလိုမီတာ e 1000မိုင်တစ်ပိုင်းဒါဆိုရင်ဆရာတို့က1000အချင်းချင်းကြည်သွားပါမယ်1000မိုင်တစ်ပိုင်းမှာ1000အချင်းချင်းကြည်သွားတဲ့အခါမှာဆရာတို့က1ပဲကျန်ပါတယ်ဒါဆိုရင်1ကီလိုမီတာ e 1000မိုင်တစ်ပိုင်းဒီ1မီတာနဲ့ညီမျှပါတယ်ဒီပုံစံလေးကိုရမယ်လို့ထင်ပါတယ်။နောက်တစ်ဆရာတို့ပုံစံွဲလေးပါ။နောက်တစ်ပုံစံလေးကဆရာတို့ကဘာပြောထားလဲဆိုရင်3ညတသမ1ကီလိုမီတာတဲ့။ဆရာတို့က3ညတသမ1ကီလိုမီတာ။3ညတသမ1ကီလိုမီတာကတဲ့။ဘယ်လောက်မီတာနဲ့ညီမျှတယ်လို့မေးတာ။ဒါဆိုရင်သူပြောင်းလဲခြင်းနဲ့ unit ကကီလိုမီတာကနေမီတာကိုပြောင်းလဲခြင်းတာပါ။ဒါဆိုရင်ဆရာတို့ကကီလိုမီတာကနေမီတာကိုပြောင်းလဲခြင်းရင်1000နဲ့မြောက်ရပါတယ်။ဒါကြောင့်ဆရာတို့က3ညတသမ1ကို1000နဲ့မြောက်ပါမယ်။ဆောစောကဆရာပြောထားကြပါတယ်။စားရင်ရှေ့တူမြောက်ရင်နောက်ဆုံးပါ။ဒါဆိုရင်ဆရာတို့ကဒီမှာ3ညတသမ1ဆရာတို့ကဘယ်သူနဲ့မြောက်တာလဲ1000နဲ့မြောက်တာ။1000နဲ့မြောက်သည့်အတွက်ဆရာတို့ကသုံးညာက3လုံးပါပါတယ်။မြောက်လို့မို့ဆရာတို့ကစားရင်ရှစ်တူမြောက်ရင်ထဲဒီတသမလေးကိုနောက်ကိုစုပ်ပြီးมาပါ။ဒါကြောင့်ဆရာတို့ကတသမလေးကိုဘယ်နှနေရာစုပ်မလဲ3ညာ3လုံးပါတိအတွက်ဆရာတို့က3နေရာစုပ်ပါမယ်။ဒါဆိုရင်ဆရာတို့ကတနေရာ2နေရာ3နေရာဒါဆိုရင်တသမလေးဒီနောက်ကိုရောက်သွားပါပြီ။ဒီတသမလေးမရှိတော့ပါဘူး။ဒါဆိုရင်လိုအပ်တဲ့နေရာတွေမှာဆရာတို့က3ညာလေးတွေထည့်ပြလိုက်ပါမယ်။ဒါဆိုရင်ဆရာတို့တန်ဖိုးဒီဆရာတို့တရာရပါဒါကြောင့်ဆရာတို့က3ညတသမ1ကီလိုမီတာကိုမီတာနဲ့ပြပါဆိုရင်ဆရာတို့က100မီတာနဲ့ညီမျှပါတယ်။နောက်တစ်ခုကဆရာတို့က3ညတသမ3ညတ1ကီလိုမီတာပါ။3ညတသမ3ညတ1ကီလိုမီတာကနေပြီးတော့မီတာကိုပြောင်းခိုင်းတာပါ။ဒါဆိုရင်3ညတသမ3ညတ1ကီလိုမီတာကတဲ့ဘယ်လောက်မီတာနဲ့ညီမျှမလဲသိချင်ဆရာတို့က unit chain နဲ့ညီလေးရှိပါတယ်။ unit ကဆရာတို့ကကီလိုမီတာကနေမီတာကိုပြောင်းခြင်းရင်ကီလိုမီတာကနေမီတာကိုပြောင်းကြည့်ရင်1000နဲ့မြောက်ပါမယ်။ဒါဆိုရင်ဆရာတို့က3ညတသမ3ညတ1ကိုဆရာတို့က1000နဲ့မြောက်ပါမယ်။3ညတသမ3ညတ1 1000နဲ့မြောက်ပါမယ်။ဒါဆိုရင်ဆရာတို့ကစားရင်ရှစ်တူမြောက်ရင်နောက်ဆုံးပါ။ဒါဆိုရင်3ညတသမ3ညတ1ကိုမြောက်သည့်အတွက်တသမဆရာတို့က3နေရာရွှေ့ရပါ3ညာ3လုံးပါလို့ဆရာတို့ကတသမကို3နေရာရွှေ့ပါမယ်တနေရာ2နေရာ3နေရာတသမလေးကဒီနောက်ကိုရောက်သွားပါပြီဒါဆိုရင်ဒီနာလေးမှာ10လေး3ညာလေးဖြေလိုက်ပါဒါဆိုရင်ဆရာတို့ရလာတဲ့တန်ဖိုးဒီ10ပဲဖြစ်ပါတယ်ဒါကြောင့်3ညာတသမ3ညာ1ကီလိုမီတာဒီ10မီတာနဲ့ညီမျှပါတယ်နောက်ထပ်တစ်ခုစာမြင်ဆွဲလေးပါဆရာတို့3ညာတသမ3ညာ3ညာ1လို့ပေးထားပါတယ်ဒါဆိုရင်ဆရာတို့က3ညတသမ3ညာ3ညာ1ပါအဲ့ဒါလေးကိုဆရာတို့ကရေးလိုက်ပါပြီ3ညတသမ3ညာ3ညာ1ကိုကီလိုမီတာကနေမီတာကိုပြောင်းကျင်လို့1000နဲ့မြောက်ရပါတယ်စားရင်ရှစ်တူမြောက်ရင်နောက်ဆုံးပါတသမဘယ်နှနေရာစုံလဲ3ညာ3လုံးပါတိအတွက်3နေရာစုံပါမယ်တနေရာ2နေရာ3နေရာတိရဲ့နောက်ကိုရောက်သွားပါပြီဒါဆိုရင်ရှေ့ကမလိုအပ်တဲ့ဂိမ်းကန်းတွေဖြတ်လိုက်ရင်တတန်ဘူးလေးကတိရပါဒါကြောင့်ဆရာတို့က3ညတသမ3ညာ3ညာ1ကီလိုမီတာဒီဆရာတို့က1မီတာနေညီမျှပါတယ်အားလုံးဒီပုံစံလေးကိုရမယ်လို့ထင်ပါတယ်နောက်တော့ကဆရာတို့နောက်ထပ်နံပါတ်လေးဆက်ကြည့်လိုက်ရအောင်ပါနံပါတ်ညက1000မိုင်းတစ်ပိုင်းကီလိုမီတာတဲ့ဆရာတို့က1000မိုင်းတစ်ပိုင်းကီလိုမီတာဒါဆိုရင်ကီလိုမီတာကနေကီလိုမီတာပဲပထမပြောင်းချင်တာနောက်တစ်ဆင့်ကြာမှဆရာတို့မီတာပြောင်းချင်တာဟဲ့ဒီနံပါတ်ညပုံစံမှာကဆရာတို့ unit 2မျိုးပြောင်းခိုင်းပါတယ်ပထမ unit ကကီလိုမီတာပဲပြောင်းခိုင်းတယ်ဒုတိယ unit ကမီတာကိုပြောင်းလေးခိုင်းတာပါဒါဆိုရင်ကီလိုမီတာ2ကီလိုမီတာဖြစ်သည့်အတွက်ဆရာတို့ကတန်မှုဓာတ်ရိုက်တန်မှုရှာပေးလိုက်ရုံပါပဲဒါဆိုရင်ဘလောက်ကိန်းနဲ့ဘလောက်တသမနဲ့ညီမျှမလဲဆိုရင်ဆရာတို့က1ကိုတီးပြီး1000နဲ့စားခြင်းပါ
စောစောကဆရာပြောခဲ့ပါတယ်စိုင်းရင်တသမာလီကိုရှေ့တိုးရပါတယ်မြောက်ရင်တသမာလီကိုနောက်ဆုပ်ရပါတယ်ဒါကြောင့်စားထားသည့်အတွက်တသမာကိုဆရာတို့ကရှေ့တိုးပါတသမာသည်တည့်ရဲ့နောက်မှာရှိပါတယ်သူ့ကိုရှေ့ကိုဘယ်နှနေရာတိုးမလဲဆိုရင်3နေရာတိုးပါတယ်ဒါကြောင့်တနေရာ2နေရာ3နေရာတသမာလီကဒီဘက်မှာရောက်သွားပါပြီလိုအပ်တဲ့နေရာလေးတွေမှာဆရာတို့3ညာလေးတွေဖြည့်ပါမယ်ရှေ့မှာလည်း3ညာလေးထည့်လိုက်ပါဒါဆိုရင်1000မိုင်းတစ်ပိုင်းကီလိုမီတာကိုတသမာနဲ့ဖော်ပြတဲ့အခါမှာဆရာတို့က3ညတသမာ3ညာ3ညာ1ကီလိုမီတာရှိပါတယ်။နောက်ထပ်တစ်ခုကဆရာတို့ကအဲ့ဒီ3ညတသမာ3ညာ3ညာ1ကီလိုမီတာကိုဆရာတို့ဘာပြောင်းခိုင်းတာလဲဆိုရင်မီတာပြောင်းခိုင်းတာပါ။ဒါဆိုရင်ဆရာတို့ကကီလိုမီတာကနေမီတာကိုပြောင်းမှာပဲဖြစ်ပါတယ်။ကီလိုမီတာကနေမီတာကိုပြောင်းမယ်ဆိုရင်ဆရာတို့ကမြောက်မှာလားစားမှာလားဆိုရင်မြောက်ရပါမယ်။1000နဲ့မြောက်ပါဒါကြောင့်ဆရာတို့က3ညတသမ3ညာ3ညာ1ကိုကီလိုမီတာကနေမီတာကိုပြောင်းကျင်လို့ဆရာတို့က1000နဲ့မြောက်ရပါတယ်ဆရာတို့ကမြောက်ချင်းဖြစ်သည့်အတွက်စားရင်ရှစ်တူမြောက်ရင်နောက်ဆုပ်ပါတသမလေးကို3နေရာဆုပ်ပေးရပါမယ်တနေရာ2နေရာ3နေရာဒါဆိုရင်ဆရာတို့ကတည့်ရဲ့နောက်ကိုရောက်သွားပါပြီရှေ့ကကင်းကန်းနေအလုံးဖြတ်လိုက်ရင်ဒါကြောင့်3ညတသမ3ည3ည1ကီလိုမီတာသည်1မီတာနေညီညပါတယ်အားလုံးဒီသင်ကြားရေးလက်ဆင်လေးကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဆရာတို့ကနောက်ထပ်ပုံစံတွေရှိပါသေးတယ်ဆရာကသင်ကြားရေးမှာဆရာက G5 တို့ G6 တို့ G7 တို့စသည့်သင်ရိုးလေးတွေကိုဆရာသင်ပြပေးသွားမှာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာရှင်လန်းချမ်းမြေကြပါစေ